보마 챈 채널이고 지지 아삐자는 이구며 아로메 민글라바 디니로 세디말라 코니에니의 니기마야 타레 드린레리고 딘세피로마바 브라마동 드린쿠구 지야메슬루시노 셰피 유나이데딘하 스코틀랜드의 워브론딘의 다이스 익살마티아오피데 올리바 부르키고 코이보드의 주반 라레수레 드린마 올리바가로 비게레 2019-2020 볼롱 야디가 워브론딘 마가자군 야시게짐시베 스페인글라 딘디쿠 피데 라베스딘고 앙아토아야오 가자케라레 피빠레 ၎င်းတွားရောက်ကစားခဲ့တဲ့အလာဘက်စတင်ကတော့ပြီးခဲ့တဲ့နေ့ကစပိန်လာလီဂါပြိုင်ပွဲကိုတန်တက်ခွင့်ရရှိခဲ့အောင်ဆွမ်းဆောင်ပေးထားနိုင်တဲ့၎င်းကစားသမားရဲ့ခြေစွမ်းနေကြောင်းခုလက်ရှိရှက်ဖီယူနိုက်တက်တင်ကခေါ်ယူဖို့အတွက်ကြိုးပမ်းလာတာလည်းဖြစ်ပါတယ်။ကစားသမားကတော့အလာဘက်အတင်းကနေထွက်သွားပြီးတော့၎င်းရဲ့အတင်းဖြစ်တဲ့ဝက်ဘရွန်အတင်းကိုပြန်လည်ရောက်ရှိလာခဲ့ပြီဖြစ်ပြီး
ကိုအလိုက်ပြီးကန်လန်သွားမှာဖြစ်ကြောင်းဖော်ပြထားတာပါ၎င်းကစားသမားပြည်သူကူလန်ရောဘင်ဆန်ကတော့ပြီးခဲ့တဲ့2019ခုနှစ်ဇူလိုင်လဆက်နှစ်ရက်နေ့ကမှာပရက်စတန်အသင်းကနေရှက်ဖီယူနိုက်တက်အသင်းကိုပေါင်ခွန်တက်သမား80တန်းနဲ့ရောက်ရှိခဲ့တာဖြစ်ပေမဲ့2020ခုနှစ်ဇန်နဝါရီလ29ရက်နေ့မှာတော့ဝက်ဘရွန်းတီကိုအင်္ဂါသွားရောက်ကစားက2019ခုနှစ်ဘိုလုံးရာသီတစ်ခုလုံးကိုအဲဒီမှာပဲကုန်ဆုံးခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အင်္ဂါရာသီကုန်ဆု
ကိုရှင်းပြပြီးကန့်လန့်သွားမှာဖြစ်ကြောင်းသတင်းတွေကဖော်ပြထားခဲ့တာလည်းဖြစ်ပါတယ်။ ဒါပြင် Sheffield United ရဲ့မန်နေဂျာဖြစ်တဲ့ခရစ်စဝိုင်နာကတော့ကလော့စ်ရဲ့ဓာဘီကောင်းဒီမှာခြေစွမ်းပြသနေတဲ့ဘယ်နောက်ကန်ကစားသမားပြီးသူဂျေဒန်နဲ့ညာနောက်ကန်ကစားသမားပြီးသူ Max Lovito ကိုလည်းတယောက်ကိုပေါင်17တန်းစီနဲ့ကန့်လန့်သွားဖို့ပြင်ဆင်နေတာဖြစ်တယ်ဆိုပြီးတော့လည်းဒေလီမေးသတင်းစာကဖော်ပြသွားခဲ့ပါတယ်။ ဒါကြောင့်လာမယ့်နေ့ဒီမှာဆိုလို့ရှိရင်တော့ရှက်ဖီယူနိုက်တက်တင်ဟာပရီးမီယားလိဂ်ပြိုင်ပွဲဒီမှာစတင်ခဲ့ပါပဲ။အရေးပါတဲ့ကစားသမားခေါ်ယူမှုတွေကိုပြုလုပ်သွားအောင်မှာဖြစ်ကြောင်းလည်းညွှန်ပြကြီးကဆိုထားခဲ့ပါတယ်။နောက်ထပ်သတင်းတစ်ခုကိုဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့မေဆန်မောင့်ရဲ့ဖခင်ဖြစ်သူကတော့ခုလက်ရှိ ချက်စီတင်းကခေါ်ယူလိုက်တဲ့အသက်20တနှစ်အရွယ်ကွင်းလင်ကစားသမားပြည်သူကန်ဟာဘက်ရောက်ရှိလာမှုကြောင့်မေဆန်မောင့်ကပျော်ရွှင်နေရခြင်းမရှိဘူးဆိုပြီးတော့ပြောဆိုခဲ့တဲ့သတင်းတွေကိုညင်းဆန်ထားခဲ့တာပါ။ ချက်စီတင်းကတော့နွေရာသီပြောင်းရွှေ့နေ့ရက်ဒီမှာအမန်တကယ်ကိုကောင်းမွန်တဲ့ခေါ်ယူမှုတွေကိုပြုလုပ်ထားခဲ့တဲ့အသင်းတစ်သင်းဖြစ်သလိုကလပ်သင်းရဲ့သမိုင်းလျှောက်ဈေးကြီးဆုံးပြောင်းရွှေ့ခြင်းဖြစ်ပြီးပြီးခဲ့တဲ့နေ့ကမှပေါင်80နှစ်တန်ယူရို80ကိုယ်တန်တဲ့လူဘိုင်ယန်လီဗာကူဇင်အသင်းနဲ့ဂျာမနီအသင်းရဲ့လူငယ်ကွင်းလင်ကစားသမားလေးဖြစ်တဲ့ကန်ဟာဘက်ကိုခေါ်ယူထားန
င်ဖြစ်သူက၎င်းရဲ့ Twitter အကောင့်ကနေပြီးတော့ပြန်လည်ဖြေရှင်းသွားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်လာမယ့်နေ့ဒီမှာဆိုလို့ရှိရင်တော့နီးပြပြည်သူ Frank Lampard အနေနဲ့ခုလက်ရှိအသင်းမှာအမှန်တကယ်ကြီးစွမ်းပြသနေတဲ့ Mason Mount နဲ့အရေးချင်းပြသွားပြီးတော့ဥရောပမှာရောဂျာမန်ဘွန်ဒက်လီမှာပါကြီးစွမ်းနေပြသထားတဲ့ Kai Havertz ကိုလာမယ့်ရာသီမှာဘယ်လိုများအသုံးပြုသွားမလဲဆိုတာတော့တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေကြတာလည်းဖြစ်ပါတယ်။နောက်တဲ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ခုလက်ရှိဂျူဗနယ်တင်းရဲ့နီးပြဖြစ်သူအန်ဒရယ်ပီယာလိုကတော့လာမယ့်နေ့ဒီမှာဘာစီလိုနာတင်းရဲ့တိုက်စစ်ကစားသမားဖြစ်သူလူးဝစ်ဆွာရက်ကိုခေါ်ယူဖို့အတွက်အခက်အခဲရှိလာပါကအက်တလက်တီကိုမက်ထရစ်တင်းရဲ့တိုက်စစ်ကစားသမားဖြစ်သူမိုရာတာကိုခေါ်ယူဖို့အတွက်ပြင်ဆင်လာတဲ့ဆိုတဲ့သတင်းမှာနီးပြဖြစ်သူပီယာလိုကတော့၎င်းနဲ့အတူ2015ခုနှစ်ရာသီမှာမိုရာတာနဲ့လက်တွဲကစားခဲ့ပူသူဖြစ်ပြီး၎င်းတိုက်စစ်ကစားသမားကိုတော့အခုလောလောဆယ်တိုက်စစ်ကစားသမားဖြစ်တဲ့ဟီကွာအင်ရဲ့နေရာကိုအစားတုပ်ဖို့ဂျူပန်လာခဲ့တာပါအီတလီစီးရီးရဲ့ပြိုင်ပွဲဒီမစတင်ခင်မှာပဲနီးပြပြည်သူအန်ဒရယ်ပီယာလိုကတိုက်စစ်ကစားသမားစစ်စစ်တရားကိုမဖြစ်မနေခေါ်ယူသွားဖို့အတွက်ပြင်ဆင်နေတာဖြစ်ပြီးကလပ်အသင်းမှာလိုအပ်ချက်များနေတဲ့နေရာတွေဖြစ်တဲ့ကွင်းလင်နဲ့တိုက်စစ်ကစားသမားတွေနေရာကိုလည်းလာမယ့်နေ့ဒီမှာအများဆုံးရှာဖွေဖို့ကြိုးစားသွားမှာဖြစ်ကြောင်းလည်းပြောဆိုထားခဲ့တာပါနီးပြပြည်သူပီယာလိုကတော့ပြီးခဲ့တဲ့နေ့တွေကတိုက်စစ်ကစားသမားပြည်သူလူးဝစ်ဆွာရက်နဲ့တူပို့ကိုရေးဆိုင်ရာသဘောတူညီမှုတွေကိုဆွေးနွေးခဲ့ရမှာတော့ကစားသမားကတစ်နှစ်ကိုပေါင် 8.8 သန်းတိရရှိခြင်းနဲ့လစာတရနဲ့တူ3နှစ်တန်းရှိတဲ့စာချုပ်တရကိုချုပ်ဆိုဝင်ပေးဖို့အတွက်တောင်းဆိုပြီးခဲ့တဲ့နောက်ပိုင်းမှာတော့ဂျူဗနယ်တင်းကခုလက်ရှိ33နှစ်ရွယ်တိုက်စစ်ကစားသမားကိုတော့နောက်ထပ်3နှစ်စာချုပ်တရတူဖို့ကအခက်အခဲတွေ့နေရတာလည်းဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့နေ့ဒီကမှာ PSG တင်းကနေအလွတ်ပြောင်းချခြင်းနဲ့ထွက်ခွာလာခဲ့တဲ့ဥရုဂွေးတိုက်စစ်ကစားသမားဖြစ်သူ Edison Cavani နဲ့
ukulashi atletico madrid de ma pouman nia ya shi ni de taichik san ma pi tu elvaro murata ro ko kho yi bo twe pi mat tha la kae da ba taichik san ma pi tu murata ga ro pi kae de 2014 ku ni ma real madrid tin ga ni paung 15.8 tan ne jupiter tin ko pyaung shwe la pi kae de naw pai ma ro nia di titi jupiter tin ma chi swan kaung ni pya da tha kae de taichik san ma tyaw le phit par de da chaung la mini de ma so lo chin no ni pya pi tu andre piaro ni ne be taichik san ma ko myan kho yu twa nai mle so da sait win sa bo kaung ni ba de now that the new google team is so you know chelsea team ရဲ့အပြောင်းအရွှေ့တောင်းရှိသူတွေကတော့ပြီးခဲ့တဲ့ရက်တစ်ပတ်တည်းကကီပါရဲ့နေရာကိုအစားထိုးထွက်စိတ်ဝင်စားလာခဲ့တဲ့ rain နဲ့တင်းရဲ့ကိုးသမားဖြစ်သူ adrian mandy ကိုတော့လာမယ့်ဒီတစ်ပတ်အတော့တွင်မှာပဲညှိနှိုင်းဆွေးနွေးမှုတွေပြုလုပ်သွားတော့မှာဖြစ်ကြောင်းဖော်ပြထားတဲ့တင်းမှာဒီသတင်းကိုတော့ london evening news သတင်းစာဆောင်နဲ့အတူ daily mail သတင်းစာတို့ကပါဖော်ပြထားခဲ့တာဖြစ်ပြီးအခုလက်ရှိကိုးသမားဖြစ်တဲ့ကီပါရဲ့နေရာကိုအစားထိုးထွက်ကျူးပန်းလာတာဖြစ်ကြောင်းဖော်ပြထားပါတယ်Chelsea team ကတော့၎င်းတို့လိုအပ်နေတဲ့နေရာတွေကိုကစားသမားအသစ်တွေနဲ့များစွာအားဖြစ်မှုတွေပြုလုပ်နေကြတာဖြစ်ပြီးပြင်သစ်ကလပ်အသင်းတစ်ခုဖြစ်တဲ့ Rennes အသင်းမှာလက်စွမ်းနေပြသနေတဲ့ကိုသမားဖြစ်သူ Edward Mendy ကိုခေါ်ယူဖို့အတွက်တော့လာမယ့်နေ့တွေမှာစတင်ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်ကြတော့မှာပါပြီးခဲ့တဲ့နေ့တွေကထိတော့ Chelsea team ကအီဂျစ်တင်းရဲ့ကိုသမားဖြစ်သူ Andre Onana ဘန်လီတင်းရဲ့ကိုသမားဖြစ်သူ Nippon နဲ့ဒေါ်မွန်တင်းရဲ့ကိုသမားဖြစ်သူ Roman Burki တို့ကိုခေါ်ယူဖို့အတွက်သတင်းတွေများစွာထွက်ပေါ်ပြီးခဲ့တဲ့နောက်ပိုင်းမှာတော့၎င်းကစားသမားတွေနဲ့တူတရားဝင်ညှိနှိုင်းဆွေးနွေးမှုတွေဘာမှပြုလုပ်ခဲ့ခြင်းမရှိပဲ Rennes အင်းရဲ့ကိုသမားဖြစ်သူ Edward Mendy ကိုခေါ်ယူဖို့အတွက်ကြိုးပမ်းလာခဲ့တာဖြစ်ပြီးအဲ့ဒီအပြောင်းအရွှေ့ညှိနှိုင်းမှုအတွက်ကိုတော့အခုလက်ရှိ Chelsea တင်မှာ Peter Cech ကိုယ်တိုင်တွားရောက်ဆွေးနွေးသွားမှာဖြစ်ကြောင်းလည်းသတင်းတွေကပေါ်ပြထားပါတယ်။ဒါကြောင့် Chelsea တင်ကတော့လာမယ့်တစ်ပတ်အတော့တွင်မှာပဲ၎င်းကိုသမားဖြစ်သူ Edward Mendy အတွက်ကိုတော့ Rennes အင်းကိုပေါင် 18 တန်းတီပေးချေဖို့အတွက်စတင်ကန့်လန့်မှုတွေပြုလုပ်သွားမှာဖြစ်ကြောင်းလည်း Daily Mail ကပေါ်ပြထားပါတယ်။ကိုသမားဖြစ်သူ Edward Mendy ကတော့ Colossae Rennes နဲ့အတင်းနဲ့တူ2023ခုနှစ်6လပိုင်း30ရက်နေ့ထိစာချုပ်တည်တံကိုချုပ်ဆိုထားတဲ့ကိုသမားတစ်ယောက်ဖြစ်ပြီးအခုလက်ရှိတော့အသက်28နှစ်အရွယ်ကိုရောက်ရှိနေပြီလည်းဖြစ်ပါတယ်။နောက်ထပ်ပြောင်းရွှေ့သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့ Arsenal တင်းကရောင်းချဖို့ပြင်ဆင်ထားတဲ့ညာနောက်ခံကစားသမားဖြစ်သူ Hector Bellerin ကိုအခုဆိုလို့ရှိရင်တော့ German Bundesliga ကလပ်အသင်းတစ်ခုဖြစ်တဲ့ Bayern Leverkusen တင်းကခေါ်ယူဖို့အတွက်တော့ကြိုးပမ်းလာတဲ့ဆိုတဲ့သတင်းမှာဒီအသက်25နှစ်ပဲညာနောက်ခံကစားသမားဖြစ်သူကိုတော့အာဇနယ်တင်းကပေါင်တန်း30ခန့်ရရှိရင်တော့ရောင်းချသွားမှာဖြစ်ပြီး၎င်းကစားသမားအတွက်တော့လာမယ့်နေ့မှာပြည့်ရည်တင်းတဲ့သူလီဗာကူဇင်တင်းတို့ကတော့ရရှိဖို့အတွက်ရှင်ပြိုင်သွားကြရတော့မှာလည်းဖြစ်ပါတယ်။ The Telegraph သတင်းစာရဲ့ဖော်ပြချက်အရတော့လီဗာကူဇင်တင်းဟာပြီးခဲ့တဲ့2019-2020ဘောလုံးရာသီကဥရောပချန်ပီယံလိဝင်ခွင့်ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရှိခဲ့ခြင်းမရှိတာကြောင့်ကုလရှိကလပ်အသင်းရဲ့လူအင်အားတွေကိုထပ်မံတိုးမြှင့်မှုစီစဉ်နေတာဖြစ်ပြီးအားနည်းနေတဲ့ညာတော့ကံကစားသမားဖြစ်သူနေရာကိုတော့ Hector Bellerin နဲ့အစားတူဖို့တော့ကြံရွယ်လာခဲ့တာလည်းဖြစ်ပါတယ်။ကလုလော့ဆယ်အာဆင်နယ်တင်းရဲ့ညာနောက်ခံကစားသမားဖြစ်သူနေရာမှာတော့ Hector Bellerin ကတကယ်ကိုကောင်းမွန်တဲ့ခြေစွမ်းတင်နေတူပွဲထွက်ခွင့်တွေရရှိအောင်ဆွမ်းဆောင်ပေးထားနိုင်ခဲ့တဲ့ဆိုပေမဲ့နောက်ပိုင်းတွေမှာတော့လူငယ်ကစားသမားလေးဖြစ်သူ Insley Maitland-Niles က၎င်းရဲ့နေရာကိုရယူထားခြင်းရှိလာခဲ့မှုတွေရှိတာကြောင့်ဒီကစားသမားကိုနှီးပြဖြစ်သူ Mikel Arteta ကိုယ်တိုင်ကရောင်းချဖို့တဲ့ပြင်ဆင်လာတာဖြစ်တယ်လို့ကစားသမားကလည်းအတင်းပြောင်းဖို့အတွက်စဉ်းစားလာနိုင်မှာဖြစ်ကြောင်း Daily Mail ကဖော်ပြထားပါတယ်။တိုးတယ်ပဲနီးပြပြည်သူမီကေအာဒီတာကတော့လာမယ့်နေ့ဒီမှာကလပ်ဒီမှာခြေစွမ်းပြသနေတဲ့ကစားသမား2ယောက်ဖြစ်တဲ့ Hector Bellerin နဲ့ Insley Maitland-Niles တို့ကို2ယောက်လုံးကိုရောင်းချဖို့တော်တော်တင်းနေထွက်ပေါ်ထားတာလည်းဖြစ်ပါတယ်။ဒါကြောင့် Leverkusen တင်းကတော့လာမယ့်နေ့ဒီမှာပေါင်တန်း30ခန်းနဲ့ကမ်းလှမ်းနိုင်ခဲ့မယ်ဆိုပါကကစားသမားဖြစ်သူ Hector Bellerin ကိုတော့အမြန်ဆုံးခေါ်ယူသွားနိုင်မှာလည်းဖြစ်ပါတယ်။ Hector Bellerin ကတော့ Colossae 2023ခုနှစ်ထိ Arsenal တင်းနဲ့တူစာချုပ်တင်ချုပ်ဆိုထားခဲ့တာဖြစ်ပြီးအခုလောလောဆယ်တီတော့၎င်းကစားသမားကိုပဲကလပ်တင်းကမှတရားဝင်ကန့်လန့်ထားတာမျိုးတွေတော့ရှိနေခြင်းမရှိသေးတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှိရင်တော့အခုလက်ရှိဘာစီလိုနာတင်းရဲ့တိုက်စစ်ကစားသမားဖြစ်သူအန်တိုနီယိုဂရီစမန်ကိုခေါ်ယူဖို့အတွက်ပရီးမီးယားလိဂ်ကလပ်တင်းနေဖြစ်တဲ့လီဗာပူးအာဆင်နယ်နဲ့မန်ချက်စတာယူနိုက်တက်တင်းတို့ကတော့ခေါ်ယူဖို့အတွက်စိတ်ဝင်စားမှုတွေရှိလာတယ်ဆိုတဲ့သတင်းမှာအခုလက်ရှိဘာစီလိုနာတင်းရဲ့နီးပြပြည်သူတို့နဲ့ကိုမန်ကတော့လာမယ့်နေ့ဒီမှာတိုက်စစ်ကစားသမားဖြစ်သူအန်တိုနီယိုဂရီစမန်အနေနဲ့ဘာစီလိုနာတင်းမှာဆက်လက်ရှိသွားမှာဖြစ်ကြောင်းတရားဝင်ပြောဆိုမှုတွေရှိထားခဲ့ပြီးမယ်။ပရီးမီးယားလိဂ်ကလပ်အသင်းတွေကတော့ခေါ်ယူဖို့အတွက်ကြိုးပမ်းလာခဲ့တာဖြစ်ကြောင်း Daily Mail ကတော့ဖော်ပြထားတာလည်းဖြစ်ပါတယ်။ဒါအပြင်ရိုနယ်ကူမန်ကတော့ခုလက်ရှိအသက်18နှစ်ပဲတိုက်စစ်ကစားသမားလေးဖြစ်သူအန်ဆူပါတီကိုလည်းလာမယ့်နေ့ရက်တွေမှာတော့နေရာပြေးသွားမှာဖြစ်ကြောင်းပြောဆိုထားမှုတွေရှိထားခဲ့တာကြောင်းဂရီစမန်ရဲ့နေရာတနေရာကစိုးရင်ပွဲရရှိလာခဲ့တဲ့ဆိုပြီးမယ်။နီးပြားဖြစ်သူက၎င်းကိုအဓိကတိုက်စစ်ကစားသမားတယောက်ဖြစ်အသုံးပြုသွားမှာဖြစ်တဲ့ဆိုပြီးတော့ပြောဆိုထားမှုတွေရှိနေတာကြောင်းလာမယ့်နေ့ဒီမှာရိုနယ်ကူမန်ဖြစ်သူကတော့တိုက်စစ်ကစားသမားဖြစ်သူအန်တိုနီယိုဂရီစမန်ပေါ်မှာဘလို့မျိုးမြန်သုံးဆွဲသွားမလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းနေပါတယ်။ပြီးခဲ့တဲ့နေ့တွေကမှဘိုင်မြူနစ်တင်းကနေပြန်လည်ရောက်ရှိလာခဲ့တဲ့တိုက်စစ်ကစားသမားဖြစ်သူဖိလစ်ပီကိုတီညိုပြန်လည်ရောက်ရှိလာခဲ့တာဖြစ်သလိုလိုင်ယွန်တင်းကတိုက်စစ်ကစားသမားဖြစ်သူမန်ဖစ်စတီပိုင်းကိုလည်းခေါ်ယူအတွက်အရန်ကိုနီးကပ်နေတယ်ဖြစ်တာကြောင့်ဘာစီလိုနာတင်းရဲ့တိုက်စစ်မှာတော့အည်သွေးမြင့်တဲ့ကစားသမားတွေများစွာရှိနေတာဖြစ်ပြီးနီးပြဖြစ်သူတို့နဲ့ကူမန်ဘလူးမြန်ပြုံးဆွဲသွားမလဲဆိုတာစိတ်ဝင်စားဖွယ်ကောင်းနေပါတယ်။အခုလက်ရှိအသက်29နှစ်အရွယ်ရှိပြီဖြစ်တဲ့တိုက်စစ်ကစားသမားဖြစ်သူဂရီစမန်ကတော့ပြီးခဲ့တဲ့နေရာတိပြောင်းရွှေ့ကမှ
ပေါင်း100ခုနှစ်တန်းနဲ့ပြောင်းရွှေ့လာခဲ့တဲ့ကျန်းမာတယောက်ဖြစ်သလို ဘာဇီလိုနာသင်းကိုရောက်ပြီးချိန်မှာတော့၎င်းကဖွဲ့ထုတ်ခွင့်ရဖို့တွေပါရုံးကန်နေခဲ့ရတာလည်းဖြစ်ပါတယ်။နောက်ဆက်ရှိခုနှစ်ရုရှားနိုင်ငံမှာကျင်းပခဲ့တဲ့ကမ္ဘာဖလားမှာလည်းပြင်သစ်တင်းတဲ့သူကမ္ဘာဖလားကြီးကိုဘိုးဆွဲထားနိုင်ခဲ့တဲ့တိုက်စစ်ကစားသမားဖြစ်သူဂရီစမန်ကတော့အခုလောလောဆယ်မှာကလပ်အသင်းကနေထွက်ခွာဖို့အတွက်ဘာတရားဝင်တင်းကိုမှပြောပြဆိုထားခြင်းမရှိခဲ့ဘူးဆိ
ပါဆီလိုနာအသင်းကတော့၎င်းရဲ့စာချုပ်ပါယော်ဂျီကိုပေါင်သန်း800ထည်သွင်းချုပ်ဆိုထားခဲ့တာကြောင့်ဒီကစားသမားကတော့လီယိုနယ်မက်ဆီထက်စာချုပ်ပါယော်ဂျီကပုံမှန်မြင့်မားတဲ့ကစားသမားတစ်ယောက်ဖြစ်တာကြောင့်ပါဆီလိုနာအသင်းကနေခေါ်ယူဖို့ကတော့အင်မတန်ကိုခက်ခဲနေတာလည်းဖြစ်ပါတယ် ဟုတ်ကဲ့ဒါရီကတော့စက်တင်ဘာလ9ရက်နေ့ရဲ့နေ့ကင်းမရထားတဲ့အကစားသတင်းလေးတွေကိုဖော်ပြပေးခဲ့တာပါကျေးဇူးအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်